မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇတ်တပါ DVB ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုရှုစားကြမှာပါညနနာစစ်စင်ရေးမန္တလေးအနေနဲ့ရဲကင်းရဲစခန်းနဲ့ပြူစောတိစခန်းတစ်ခုကို drone နဲ့တိုက်ခိုက်နိုင်ခဲ့တယ်လို့ဇန်နဝါရီလ17ရက်မှာသတင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ5ရက်ညနေ4နာရီလောက်ကစကိုင်းတိုင်းဝက်လက်မြို့နယ်ရှေးမကားရဲစခန်းကို drone အသုံးပြုပြီးဘုံတိချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ဇန်နဝါရီလ10ရက်ညနေ5နာရီလောက်မှာလည်းမန္တလေးတိုင်းစင်ကူးမြို့နယ်တောင်အင်းကျွရွာကပြူစောတိခေါင်းဆောင်လာမျိုးရဲ့နေအိမ်မှာပြူရီစုနေတုံး drone နဲ့ဘုံတိချတိုက်ခိုက်ခဲ့တာကြောင့်ပြူစောတိအဖွဲ့ဝင်5ယောက်ထိခိုက်ဒဏ်ရာရတာကိုသတင်းအတိပြုနိုင်ခဲ့တယ်လို့ပြောပါတယ်ဇန်နဝါရီလ17ရက်နေ့မှာလည်းစင်ကူးမြို့နယ်ရွှေပြည်ရဲကင်းကိုမနက်10နာရီလောက်ကစလို့drone နဲ့တိုက်ခိုက်ခဲ့တာကြောင့်ရဲတယောက်ထိခိုက်ဒဏ်ရာရရှိတယ်လို့ထုတ်ပြန်ထားပါတယ်။ဒီထိခိုက်စီးရင်ကိုတီးခြားတော့အတိမပြုတ်နိုင်သေးပါဘူး။တိုက်ခိုက်မှုတွေကိုတော့မြန်နာစစ်စင်ရဲ့ drone တပ်ဖွဲ့နဲ့အတူစကိုင်းခရိုင်တပ်ရင်းတစ် Free Rangers ဒီပယ်ရင်စင်ကူးမြို့နယ်ပကဖ Free Rangers ဒီပယ်ရင်တောကြီးမွေပွင်းနဲ့ဝက်လက်ခရိုင်တပ်ရင်းဆက်ရှိမဟာမိတ်တွေပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ခင်ဗျာ။ရှမ်းပြည်နယ်တောင်ပိုင်းပင်လောင်မြို့တောင်ဘက်မှာအသေးရောက်လာတဲ့ဖေကုံစစ်ဆောင်တွေအတွက်မိုးကအနှွေးတဲ့ဆောင်းနဲ့စားနပ်ရိက္ခာတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဆောင်ကူညီသူတွေစီကနေသိရပါဗါတယ်။အသေးရောက်လာတဲ့စစ်ဆောင်တွေဟာလူဦးရေ2000ဝန်းကျင်ရှိပြီးမြေကြီးပေါ်မှာပဲအိတ်နေကြရကအလူရှင်လည်းမရှိသေးဘူးလို့ဆိုပါဗါတယ်။ကားလန်းကပိတ်နေတဲ့အတွက်တော်လန်းကနေပဲလူလွတ်ထွက်ပြေးလာရပြီးရွာသားတွေကိုကူညီထားတာတွေနဲ့ချွေတာစားတောက်နေရတယ်လို့အသက်30ကျော်စစ်ဆောင်အမျိုးသမီးတယောက်ကပြောပါဗါတယ်။အဲ့ဒီစစ်ဆောင်တွေဟာအခုလဇန်နဝါရီလ9ရက်ကနေ10ရက်အတွင်းရောက်လာတဲ့သူတွေဖြစ်ပြီးစာနယ်ဧခါနဲ့နေရာထိုင်ခင်းအခက်အခဲဖြစ်နေတဲ့အပြင်အေးဒဏ်ကိုလည်းခံစားနေရတယ်လို့သိရပါဗျ။ဆောင်နဲ့အနှွေးတဲ့အဓိကလိုအပ်နေပြီးစာနယ်ဧခါအပိုင်းမှာလည်းကြာလာတဲ့အခါအလူရှင်မရှိရင်ရိခါပြက်လက်နိုင်တယ်လို့စစ်ဆောင်ကူညီသူတယောက်ကပြောပါဗျ။လက်ရှိအချိန်မှာဖေကုံမြို့နယ်အတွင်းမျိုးသိန်းတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးမျိုးပေါ်ကနေမထွက်နိုင်တဲ့ဒေသခံတွေများစွာရှိနေသေးတယ်လို့လည်းသိရပါဗျခင်ဗျာ။စစ်တပ်ကတော်တွေတည်ရှိတဲ့ပြည်ဦးနယ်မြို့မြောက်ဘက်ဆယ်မိုင်ကျော်အကွာအဝေးထိပြည်သူ့ကာကွယ်အဖွဲ့တွေထိုးစစ်ဆင်ရောက်ရှိနေပြီးပြည်သူတွေစစ်ကောင်စီစခန်းတွေနဲ့ဝေးရမှာနေကြဖို့မန္တလေး PDF ခေါင်းဆောင်တွေကမြစ်တာရက်ခံပါတယ်။တုတ္တချမ်းသာပေးပို့ထားပါတယ်ခင်ဗျာ။ဘိုးတင်နှောင်းပါဝင်စစ်တပ်ကတော်တွေခြေဆိုင်တဲ့မန္တလေးတိုင်းပြည်ဦးနယ်မြို့မြောက်ဘက်ဆယ်မိုင်ကျော်အကွာအဝေးထိပြည်သူ့ကာကွယ်တပ်ဖွဲ့တွေရောက်ရှိနေပြီးထိုးစစ်ဆင်တိုက်ခိုက်နေတာပါ။January 6ရက်နေ့ကစပြီးရှမ်းပြည်နယ်မန္တလေးတိုင်းနယ်စပ်ပြည်ဦးလွင်မြို့ညီကစစ်ကောင်စီစခန်းတချို့ကိုမန္တလေး PDF နဲ့တအမ်းမျိုးသားလူမျိုးရေးတပ်မတော် DNLA တို့ပူးပေါင်းတိုက်ခိုက်ခဲ့တာပါ။ထိုးစစ်ဆင်တိုက်ခိုက်ခံရတာကိုကာကွယ်ဖို့စစ်ကောင်စီကလေကြောင်းပစ်ကူတွေလက်နက်ကြီးပစ်ကူတွေပေးခဲ့ပေမဲ့ PDF ပူးပေါင်းအဖွဲ့တွေက82နိုင်မှုကြိုးစားနေတာဖြစ်ပါတယ်။စစ်ကောင်စီကမဲထီလာခြေဆိုင်တပ်ရင်းတွေစီကလက်နက်ရိခါနဲ့လူဝင်အားတွေကိုရဟတ်ရင်နဲ့ဇက်တိုက်ပို့ဆောင်နေပြီးဂုံတိတ်ခါရနိုင်မီထိန်းချုပ်နိုင်ရေးကိုဖိအားပေးဆောင်ရွက်နေတယ်လို့မတ်တရား PDF ကောင်းမောင်တယောက်ကပြောပါတယ်။ပြောနေရဲ့နောက်ဘက်အမိုင်ကျော်အကွာဝေးလောက်မှာတိုက်ခိုက်ချက်ရှိတယ်။တရားရတဲ့နဲ့တပ်ပြီးသားတွေဖြစ်တယ်။အဲဒီဥစ္စာမကြရေးတော့လဲသူတို့ခံစစ်တင်ဆင်ကြပေါ့။သူဂုံတိတ်ခါမကြဆိုရေးတော့သူလည်းမှန်တယ်။ခန္ဓာနာကတော့ဒုလုံးမကြဆိုရေးတော့ဆိုရင်လည်းမှန်တယ်။အဲဒီတော့ကိုသူတို့ကျိုးကျေးဇူးပါတယ်။ကျွန်တော်မန္တလေးတိုင်းလူတိုင်းသားပြည်ဦးနယ်ခရိုင်သူခရိုင်သားတွေအားလုံးပေါ့နော်။မိမိတို့ရဲ့အသက် OA ခွင့်ကိုအနောက်ရက်ပေးနေတဲ့စကားစနဲ့လုံးဝမဆက်တယ်ကိုမဆက်ဆံဘူးမဆက်ဆက်စကားနဲ့ဝေးရမှာနေဖို့တော့အလေးနက်ထားပြီးတော့ပြည်တိုင်းခံလို့ပါတယ်လို့ရှမ်းပြည်ခြေဆိုင်တန်းမျိုးသားလူမျိုးရေးတပ်မတော် DNLA ဟာလက်နက်ကင်တော်လိုင်းရေးစတင်ကြတဲ့ကမန္တလေးတိုင်းနဲ့ရှမ်းပြည်နယ်က PDF ဖြစ်လာမဲ့လူငယ်တွေကိုသူတို့ထိန်းချုပ်နယ်မြေထဲမှာခိုလုံခွင့်ပေးပြီးစစ်ပညာသင်ပေးခဲ့တာပါပြည်ဦးလင်မျိုးအနေအထားထိုးစစ်ဆင်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီဟာမန္တလေးမျိုးကိုပါထိပါလာနိုင်တယ်ဆိုတဲ့ယူဆချက်နဲ့မျိုးပေါ်မှာလုံခြုံရေးတိုးမြှင့်ချနေတယ်လို့ဆိုပါတယ်ဒီနေ့ချင်းနဲ့ဒီရေးချင်းနဲ့တော့သူကမန္တလေးမျိုးမကြရေးတော့ခံစစ်ပြင်နေတဲ့အနေအထားရှိတယ်ဒီကကတော့မန္တလေးမျိုးမကြသုံးရေးတော့ကိုသူတို့အဝေးကြီးအပြင်ကြီးရနေတယ်ကံစစ်ပြန်လှုပ်ရှားမှုတွေပဲဖြစ်နေမှာ။ဗန်နီတိုင်းထဲမှာဘယ်လိုရှိနေလဲဆိုတော့သူတို့ကားတွေနဲ့လက်ပတ်သွားလာတာရှိတယ်။လမ်းတစ်လျှောက်ကရွာတွေမှာတနေရာကိုခင်းမုံလိုမျိုးပေါ့။၅ရက်၊၇ရက်အချို့ဘက်နေချတာရှိတယ်။ဒီဘက်မှာဘယ်လိုရှိနေလဲ။လက်ကင်းရှိတယ်၊ဝက်ကင်းရှိတယ်။နောက်တစ်ခါမြို့ပေါ်မှာပြင်းမှုရတာစကားစပြီးတော့ခေါင်းရင်ပြရတယ်ရပ်ပတ်လူမိုက်တွေ။လောင်စားသမားတွေ၊ဇိုးတွေ၊ကြီးကစားလောင်စားလုပ်တဲ့သူတွေဒီလိုမျိုးတွေကိုသူတို့ကလက်ပတ်မြှင့်ညူပြီးတော့စကားစပြီးတော့လောက်ရတာရှိတယ်။အဲ့ဒီအနေနဲ့လမ်းတော့တွေမှာတရားရပ်ပတ်တွေမှာသူတို့ပြင်းလဲတာဆောင်ရတာရှိတယ်။မန္တလေးစကိုင်းနယ်စပ်လက်နက်ကင် PDF စုဖွဲ့မှုအားကောင်းခဲ့တဲ့ခင်ဦးရွှေဘိုးဝက်လက်စကိုင်းမြို့နယ်တွေမှာတော့စစ်ကောင်စီကနယ်မြေထိန်းချုပ်ရေးအတွက်နှီးလန်းဆောင်အသုံးပြုနေတယ်လို့ခင်ဦး PDF ကောင်းဆောင်တယောက်ကပြောပါတယ်။မန္တလေးတိုင်းက PDF တွေကစကိုင်းတိုင်းအထိစစ်ကူတွေပေးခဲ့တယ်လို့မန္တလေးဘက်ခြမ်းတိုက်ပွဲတွေမှာလည်းစကိုင်းဘက်က PDF တွေကူညီနေတာကြောင့်2023ခုနှစ်ထဲမှာမန္တလေးစကိုင်းနယ်စပ်မြို့နယ်တွေကိုစစ်ကောင်စီကအင်အားသုံးတိုက်ခိုက်ထိန်းချုပ်ဖို့ကြိုးစားခဲ့ပါတယ်။
ကျေးဦးမှာသူတို့ကခရိုင်တမ်းမြို့တော်ဆိုပြီးတော့ထိုင်ချတာခင်ဦးကိုဝင်ခင်ဦးကနေမှချိုးဖို့မျိုးနဲ့ဒိတ်ချင်ရစ်ဖြစ်စီရောက်အောင်သွားသွားပြီးတော့မှပြင်တော်ကတဘာရိတ်နေတဲ့ဟာတွေကိုသူတို့လုံချုံရေးပေးတယ်တဘာရိတ်နေတဲ့ဟာကိုဒီကနေပြီးတော့ကျွန်တော်တို့ကဒုံးနေနဲ့သွားသွားချမိလောင်မုံချတဲ့အချိန်မှာတဘာမိလာညိနေတဲ့အချိန်မှာဒါကကျွန်တော်တို့ကပေါက်ဝဲရေးဒုံးနေချအနည်းကစပြီးတော့အဲ့မှာလုံချုံရေးပေးဖို့အတွက်ရောက်လာရောက်လာတဲ့အချိန်မှာပြင်တော်မရောက်ခင်ကတည်းကကျွန်တော်တို့ကတက်ပြီးတော့ချလိုက်တော့ပြင်တော်တိမသွားတော့ဘဲနဲ့အခုသူကတဲစုစာတင်ကြောင်းထဲမှာနေကျွန်တော်တို့ညက်ညက်ပေါ့နော်ဒုံးနဲ့ချလိုက်တာလူနှစ်ယောက်ကြားမှာဒုံးဘုံကြီးကကြားလိုက်ပြီးတော့နှစ်ယောက်လုံးကိုဖြန့်ဖြန့်သွားတာလည်းမြင်တယ်ကျွန်တော်တို့တန်ရင်ကနေပြီးတော့ဘယ်တဲ့ဆိုင်လို့ကြားတာတွေလည်းသတင်းရရှိတယ်ပေါ့နော်လေးကောင်ခမန်းတော့စစ်ကောင်စီကြားသွားတယ်လို့ကျွန်တော်တို့ခမန်းတယ်ရောက်ပိုင်းမှာမိတ်သုံးဘွဲရဲ့တစ်တုံညာနှစ်ခုဆစ်စင်ကြီးဟာရက်ပိုင်းအတွင်းမှာရှမ်းမန္တလေးနယ်စပ်နောင်ချုံမြို့နေအထိထိုးစစ်ဆင်နိုင်ခဲ့ပြီးတလအကြာနိုဝင်ဘာ29ရက်နေ့မှာတနင်္ဂနွေလုံးအတိုင်းအတာနဲ့ဆစ်ခုံမယ်လို့ရောက်ပိုင်းမှာမိတ်သုံးဘွဲကထုတ်ပြန်ခဲ့ပါတယ်တစ်တုံညာနှစ်ခုဆစ်စင်ကြီးစတင်ပြီး2လခွဲနီးပါးအကြာဇန်နဝါရီ17ရက်နေ့အထိမှတ်တမ်းတွေအရရောက်ပိုင်းမှာမိတ်အဖွဲ့တွေနဲ့ PDF ပူးပေါင်းအဖွဲ့တွေကချင်းပြည်နယ်မှာ9မြို့စကိုင်းတိုင်းမှာ4မြို့ကချင်းပြည်နယ်မှာ1မြို့ရှမ်းပြည်နယ်မှာ16မြို့ကရင်ပြည်နယ်မှာ2မြို့စုစုပေါင်းပြည်နယ်နဲ့တိုင်း5ခုကမြို့ပေါင်း30အထိတင်ယူခဲ့ပါတယ်ကျွန်တော်တိတချမ်းသာပါအမေရိကန်နိုင်ငံမှာဇန်နဝါရီလ14ရက်ဒီကနေ့မနက်အစောပိုင်းကရှင်ပြိုင်ခဲ့တဲ့ UFC Fight Night 234ပြိုင်ပွဲမှာမြန်မာပြည်ပွားချင်းတိုင်းရင်းသားဂျိုရှုအာဗန်ကဘရာဇီးဖိုက်တာဖိလစ်ဘူနက်စ်ကိုဒုတိယအချိန်မှာဒိုင်ပွဲရနဲ့အနိုင်ရရှိခဲ့ပါတယ်ဂျိုရှုအာဗန်ဟာပွဲစတဲ့ကခြေကန်ချက်ဒူးတိုက်ချက်နဲ့လက်သီးအားတွေအသုံးပြုပြီးအသာစီးကစားခဲ့ကဒုတိယအချီ29စက္ကန့်မှာပဲဒိုင်ပွဲရနဲ့အနိုင်ရရှိခဲ့တာပါဂျိုရှုအာဗန်ဟာပွဲအတွက်ပြင်ဆင်ရင်သုံးပတ်ဆက်တိုက်နေမကောင်းဖြစ်နေပေမဲ့အပိတ်နေတဲ့မြန်မာပရိသတ်တွေရှေ့မှာရှုံးပွဲမကြုံတွေ့ခြင်းတဲ့အတွက်ဒုတိယအချီမှာပဲအလဲထိုးတာဒါမှမဟုတ်ချုပ်ကွက်နဲ့အနိုင်ယူသွားမယ်လို့ပြိုင်ပွဲမစခင်အင်တာဗျူးမှာဖြေဆိုထားပါတယ်အခုပွဲဟာဂျိုရှုအာဗန်အတွက် UFC စာချုပ်ချုပ်ပြီး၃ပွဲမြောက်ပြိုင်ပွဲဖြစ်ကပထမနှစ်ပွဲမှာကာဇက်စတန်နိုင်ငံသားရှူမာဂူလော့စ်နဲ့ပီရူးနိုင်ငံသားကီဗင်ဗိုဟိုစ်တို့ကိုအနိုင်ရရှိခဲ့ပါတယ်။ Professional ကစားသမားဘဝစတင်ခဲ့တဲ့2021ခုနှစ်ကစပြီးဂျိုရှုအာဗန်ဟာ12ပွဲထိုးသတ်ပြီး10ပွဲအနိုင်ရရှိထားပါတယ်ခင်ဗျာ။ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဆက်တက်ပါကျေးဇူးတင်ပါတယ်ခင်ဗျာ။